ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တူတာရောင်သုံး channel လေးမှာအားလုံးကိုကျေးဇူးလိုက်ပါတယ်ဗီဒီယိုတစ်ပုဒ်ကြည့်ပြီးတိုင်းမှာလည်း like and subscribe click လေးကိုနှိပ်ပေးဖို့အတွက်မမေ့ကြပါနဲ့ဦးနော်အပီရဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးထားတဲ့အစီအစဉ်လေးကကျွန်တော်တို့အိမ်ထဲမှာမွေးထားတဲ့အလာမွေးချက်တူရွေးလေးတွေရဲ့ချစ်စရာအမှုရာလေးတွေကိုကျွန်တော်10မျိုးတင်ဆက်ပေးထားတာပဲဖြစ်ပါတယ်ခင်ဗျာကြည့်ရှုတဲ့ပရိသတ်ကြီးအားလုံးလည်းစိတ်ချနာကြီးကိုကျွန်မကျန်ပြေဆုံးကြပါစေလို့စတောင်းပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းဟို COVID-19 ရောဂါ viral ပိုးကပြန့်ပွားနေတဲ့အတွက်ကြောင့်မို့လို့ပရိသတ်တွေများအားလုံးပဲကျန်မာရေးကိစ္စကြပါသွားလျာမတ်တက်ကြပါလို့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒါဆိုဒီစင်လေးစလိုက်အောင်ကျေးဇူးများတင်ပါတယ်ခင်ဗျဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ။နောက်နောက်ဗီဒီယိုအသစ်တွေကြည့်ရှုနိုင်မှုအတွက် Like and Subscribe နှိပ်ပေးဖို့လည်းမမေ့ကြပါနဲ့ဗျ။ကြည့်ရှုပေးတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်။နောက်မှပြန်လည်ဆုံတွေ့ကြတာပေါ့။ Bye bye